ကဲခုဆိုလို့ရှင်တော့အနုပညာမိုးကောင်းငယ်အစီအစဉ်ရဲ့တင်ဆက်ပေးနေကြခန္ဓာတစ်ခုဖြစ်တယ်သူတို့ဘာလုပ်နေလဲဆိုတဲ့ကဏ္ဍကိုထပ်ပြီးတင်ဆက်ပေးကြပါမယ်ခင်ဗျကဲဒီတစ်ခေါက်မှာဆိုလို့ရှင်တော့ဘယ်အနုပညာရှင်တွေကနေပြီးတော့လက်တလုံးမှာအနုပညာလှူရှားမှုတွေအကြောင်းကိုပြောပြထားမလဲဆိုတော့ပရိသတ်များအတွက်တင်ဆက်ပေးကြတာပဲဖြစ်ပါတယ်ပရိသတ်တွေချိန်ကြအနုပညာရှင်တွေရဲ့ပြော
ก็อินเจดีกาวายได้เอ็มดีวีดีบีบูดีไปยัยพี่เนี่ยฟุตูโมเดลพี่เป็นพี่เนี่ยบ่เนาะนั่นก็อินเจปลายได้เลยพี่เด้นอกจากที่ยังงบ่เนาะยังงบนี่เชิงครีเอทเต็นตัวนี้เลยเด้บ่เนาะที่ตอนที่ลุงเอเจ้าตัดเต็นจังมาอินเจตัวแต่ทาร์เลยแต่จังมาบ่เนาะช่อมเลยเว้ยเนี่ยเล่นมาเนี่ยบ่พี่ว่าอินเจที่เราไปมาที่บ่เนาะมีมาเนี่ยมาลามะที่ธรรมศาสตร์บ่เนาะธรรมศาสตร์เย่ ဒီပွဲကြီးမှာပေါ့အင်ဂျယ်ပါဝင်အားဖြစ်ဖို့လေအင်ဂျယ်ပြောထားပါပဲသူတို့အခုနေတောင်းထားပါတယ်ပေါ့အင်ဂျယ်အိမ်မှာလည်းပါဝင်ဖို့ရှိပါတယ်ဒီစကောအင်ဂျယ်နောက်ပြန်ပြောပြပါမယ်ဟုတ်အခုလက်လုံးမှာတော့ရွှေစကားတွေရိုက်ကူးနေပါတယ်နောက်ပြီးတော့အခြားကတော့ဖာဘီလိုရှာမှုနေနဲ့ဆက်ညွှန်ရေးတာနောက်ဝတ္ထုရေးတာကြပြရေးတာတော့ပုံမှန်အတိုင်းပဲရေးဖြစ်နေပါတယ် ဒါဆုံးခံလာလေးတစ်ခုတင်ဆက်ပေးရအောင်ပါပဲဖြစ်ပါတယ်ဒီတစ်ခေါက်မှာဆိုလို့ရှင်တော့အနုပညာမူကောင်းငယ်စီစဉ်ရနေပြီးတော့ကျွန်တော်တို့ဒရိုက်တာကိုပေါ့ကိုတွားရောက်မေးမြန်းထားတာလေးရှိပါတယ်ဒါဆိုလို့ရှင်တော့ဒရိုက်တာကိုပေါ့နေနဲ့အခုဆိုရင်ပရိသတ်များတီးကြတဲ့အတိုင်းဒါရုပ်ရှင်ဒရိုက်တာတယောက်ဖြစ်ရက်တင်နေတဲ့သူတယောက်ပဲဖြစ်ပါတယ်ဒီတစ်ခေါက်မှာဆိုလို့ရှင်လည်းထူးထူးခ
ဖြေချမှုစကားသံတွေကိုဒါအတူတူနားဆင်ကြည့်လိုက်ရအောင်ပါခင်ဗျာ ဇကားနဲ့ MTV နဲ့ကတော့တိတ်တော့ဘယ်လိုခေါ်မလဲပုံစံကတော့တမျိုးပေါ့လေ MTV ကတော့ဒါသချင်းပုံမှာခံစားရတာဖြစ်တဲ့အတွက်ဟိုဇကားတတော်နည်းနည်းပေါ့ပါပါရှိတာပေါ့ဒါပေမဲ့ပေါ့ပါရဲဆိုပေမဲ့အဲတော်တော်လေးပေါ့တာမျိုးတော့ပေါ့ဘူးပေါ့သူက music တပုတ်မှာလဲအဲရုပ်ရှင်ဇကားတကားလိုမျိုးအားထည့်ရတယ်ဟိုပေါ့သူကလည်း theme နေရှိတယ် font နေတယ်ဝင်အောင်ရရတာမျိုးတွေရှိတယ်ပေါ့ဘာဒီသချင်းဆိုရင်ဘာ theme နဲ့ရိုက်မလဲအယောင်ဆိုလဲကာလာဘာလာအပြာနဲ့ theme နဲ့ရိုက်မလားအနီး theme နဲ့ရိုက်မလားအဲ့လိုပေါ့အဲ့ဒါလေးတွေလည်းရှိတာပေါ့လေရှိရဆိုတော့အဲပေါ့ तू က music ဆိုရင် music video ဆိုပေမဲ့လည်းဟိုပေါ့ပေါ့လေးတော့လုံးလို့တော့မရဘူးပေါ့အဲပြီးခြင်းတဲ့ဟာလေးကိုတင်ပြခြင်းတဲ့အကြောင်းအရာလေးတွေကတော့ကြိုတင်ပြင်ဆင်ရတယ်ဇာညွှန်းရေးရတာလေးတော့ရှိရပေါ့အဲ့တော့ပေါ့ရုပ်ရှင်ကတော့ခုနပြောတဲ့သေဥဆောင်နေအများကြီးနဲ့ဟိုဟာစတိုရီနဲ့လောက်ရတယ်ဒါပေမဲ့ကိုတို့ဒီ music video မှာလဲကိုတို့ဇာကားတွေမှာဆိုလို့ရှိရင်ဘာပါလဲဆိုတော့တချို့ playback တို့ BG တို့တွေပါရင်လဲဒီ MTV ဆန်ဆန်မျိုးတွေရိုက်ရတာပဲအဲအားလုံးကတော့တစ်ခုနဲ့တစ်ခုကတော့ဟိုပေါ့ဝတ်မုံကူနေကြတာပေါ့ဟုတ်ပရိသတ်များခင်ဗျာဒီနေ့မှာဆိုလို့ရှိရင်တော့ပရိသတ်တွေစိတ်ဝင်စားနိုင်လောက်တဲ့အကြောင်းအရာတွေကိုကျွန်တော်တို့တွေစူးစမ်းပြီးတော့တင်ဆက်ပေးခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာပရိသတ်များအနေနဲ့လည်းဒီနေ့ရဲ့အစီအစဉ်ကိုကြည့်လိုက်ရတဲ့အခါမှာကျွန်တော်တို့ရဲ့စူးစမ်းမှုလေးတွေကိုဒါယုံကြည်ပြီးတော့အားပေးကြလိမ့်မယ်လို့ယုံကြည်မျှော်လင့်မိပါတယ်ခင်ဗျာဒီတော့ပရိသတ်များအနေနဲ့ကျွန်တော်တို့လာရောက်ပြီးတော့ဝေဖန်အကြံပြုချင်တာမျိုးရှိလို့ရှိရင် www.facebook.com/askinshow ဆိုတဲ့အနုပညာမှုကောင်းကင် page ကိုလာရောက်ပြီးတော့ဝေဖန်အကြံပြုလို့ရပါတယ်ခင်ဗျာပရိသတ်များအနေနဲ့ဒီလိုမျိုးအနုပညာမှုကောင်းကင် page ကိုဒါ askinshow ဆိုပြီးရိုက်နှိမ့်မှသာပေါ်ပေါက်လာမှာပဲဖြစ်ပါတယ်ခင်ဗျာနောက်ပြီးတော့ပရိသတ်တွေအနေနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုဒါဒီနေ့ TV ကနေမဟုတ်ပဲနဲ့ရောက်တဲ့နေရာမှာကြည့်ကြည့်နေဆိုလို့ရှိရင်တော့ www.mrtv4.tv လို့ mobile data လေးကိုဖွင့်ပါရိုက်နေလိုက်ပါနောက်ပြီးတော့ဒါရောက်တဲ့နေရာမှာကြည့်ရှုလို့ရပါတယ်ခင်ဗျာဒီတော့ပရိသတ်တွေတော့စုံလင်လာတဲ့အကြောင်းအရာမျိုးစုံကိုတင်ဆက်ပေးခဲ့ပြီးမလို့နှုတ်ဆက်ရပါတော့မယ်ခင်ဗျာဒီတော့ပရိသတ်များအားလုံးပဲတာယာလှပတဲ့တောက်ကြအနေလေးကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ